နိုင်ငံတစ်နိုင်ငံတွင်လူမျိုးစုတစ်စုရဲ့လူရေဟာ50ရာခိုင်နှုန်းနဲ့အထက်ရှိပါက၎င်းနိုင်ငံအားထိုလူမျိုးစုတစ်စုရဲ့နိုင်ငံအဖြစ်သတ်မှတ်ပါတယ်။ကမ္ဘာပေါ်တွင်မွတ်စလင်အများစုနေထိုင်သောနိုင်ငံပေါင်း50ခန့်ရှိပြီးတော့၎င်းတို့အနက်မှဆေးရည်အရကမ္ဘာအင်အားကြီးမွတ်စလင်နိုင်ငံကြီးများအကြောင်းကိုပြန်လည်မျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ကျွန်တော်တို့ရဲ့ YouTube Channel ကနေပြီးတော့စည်ရေးစီးပွားရေးနဲ့အခြားဘုဒ္ဓတရားဝေယာများကိုစူးစီးတင်ဆက်ပေးနေတာဖြစ်လို့ Subscribe လုပ်ထားပြီးတော့အဆောင်မြောက်ကြည့်ရှုဖို့အတွက်ပြောကြားပါရစေခင်ဗျာ။နံပါတ်5 Saudi Arabiaစော်ရီအာရေဗီယာစစ်တပ်ရဲ့လူရင်အားကိုလေ့လာကြည့်မယ်ဆိုပါကတာဝန်ထမ်းဆောင်ရရှိသောစစ်သားရေအတွက်4သိန်း8000အရန်စစ်သားရေအတွက်3သိန်း2500စော်ရီအာရေဗီယာစစ်တပ်ဟာ၎င်းရဲ့စစ်တပ်အတွက်အမေရိကန်ဒေါ်လာ68ဘီလီယံခန့်သုံးစွဲထားပြီးတော့ကမ္ဘာပေါ်တွင်စစ်အသုံးစိတ်တရအများဆုံးနိုင်ငံဖြစ်ပါတယ်လူရင်အားနဲ့ကာကွယ်ရေးဘတ်ဂျက်အရစော်ရီအာရေဗီယာနိုင်ငံဟာ၎င်းရဲ့စစ်ဘက်ဆိုင်ရာစစ်ပစ္စည်းများအတွက်ပြပမှတင်သွင်းမှုအပေါ်တွင်မှီခိုနေရတဲ့နိုင်ငံဖြစ်ပါတယ်အထူးသဖြင့်အမေရိကန်ပြည်ထောင်စုအပေါ်တွင်မှီခိုနေတဲ့နိုင်ငံဖြစ်ပါတယ်။ဆော်ရီနိုင်ငံရဲ့ကုန်းတွင်းပိုင်းအင်အားကိုလေ့လာကြည့်မယ်ဆိုပါကတင်ကားရေအတွက်1050ခန့်၊တန်ကြပ်ကားရင်3800ကျော်၊မောင်းသူမဲအမြောက်ရင်900ကျော်နဲ့ဒုံးပြန်စနစ်မျိုးစုံ120နီးပါးပိုင်ဆိုင်ထားတာဖြစ်ပါတယ်။လေတပ်အင်အားကိုလေ့လာကြည့်မယ်ဆိုပါကဆော်ရီအာရေဗီယာတပ်မတော်တွင်လေရင်အစီးရေ920ဝန်းကျင်ရှိမှာဖြစ်ပြီးတော့၎င်းတို့နဲ့မှာတိုက်လေရင်အစီး380နဲ့ရဟတ်ရင်အစီးရေ300ကျော်ရှိမှာဖြစ်ပါတယ်။ F-15 Eurofighter Typhoon နဲ့ Panavia Tornado တိုက်လေရင်တွေဟာဆော်ရီအာရေဗီယာလေတပ်ရဲ့အဓိကတိုက်လေရင်များဖြစ်ပါတယ်။ရေတပ်အင်အားကိုကြည့်မယ်ဆိုပါကလက်ရှိဆော်ရီအာရေဗီယာရေတပ်တွင် Frigate စစ်သင်္ဘော9စီး Corvette စစ်ရေရင်4စီးနဲ့ကင်းလှည့်သင်္ဘောအချို့ပိုင်ဆိုင်ထားတာဖြစ်ပါတယ်။လက်ရှိမှာဆော်ရီအာရေဗီယာရေတပ်တွင်ရေငုပ်သင်္ဘောဖြတ်သင်္ဘောနဲ့လေတင်သင်္ဘောအစရှိတာတွေတော့ပိုင်ဆိုင်ထားခြင်းမရှိသေးပါဘူး။နံပါတ်4အီရန်လက်ရှိမှာအီရန်စစ်တပ်တွင်တာဝန်ထမ်းဆောင်ရရှိတဲ့စစ်သားရေအတွက်က5သိန်း2000ခန့်ရှိပြီးတော့အရန်စစ်သားရေအတွက်ဟာဆိုရင်တော့3သိန်းခွဲခန့်အထိပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။အီရန်စစ်တပ်ရဲ့ကာကွယ်ရေးအသုံးစရိတ်ကတော့အမေရိကန်ဒေါ်လာ20ဘီလီယံခန့်သုံးစွဲထားပြီးတော့၎င်းရဲ့လက်ရှိဆက်လက်နက်ပစ္စည်းများတွင်ရုရှားနဲ့အမေရိကန်ဆက်လက်နက်ပစ္စည်းအများအပြားပါဝင်မှာပဲဖြစ်ပါတယ်။အီရန်စစ်တပ်ရဲ့ကုန်းတွင်းပိုင်းအင်အားကိုလေ့လာကြည့်မယ်ဆိုပါကပင်မတိုက်ပွဲဝင်တင့်က1600ခန့်၊တန်ချက်ကယင်း2000ကျော်၊မောင်းသူမဲအမြောက်ယင်း950ကျော်နဲ့ဒုံးပြန်စနစ်မျိုးစုံ900ကျော်အထိပိုင်ဆိုင်ထားတာဖြစ်ပါတယ်။လေတပ်အင်အားကိုကြည့်မယ်ဆိုရင်အီရန်စစ်တပ်လေတပ်မှာစစ်လေရင်850အထိပိုင်ဆိုင်ထားပြီးတော့130ခန့်ဟာတိုက်လေရင်များဖြစ်ပြီးတော့အစီးအရေအတွက်120ကျော်ဟာရဟတ်ယာဉ်များဖြစ်ပါတယ် F-14, MiG-29, Mirage F-1 နဲ့ကော်စွာတိုက်လေရင်များကတော့အီရန်စစ်တပ်ရဲ့အဓိကတိုက်လေရင်များဖြစ်ပါတယ်ရေတပ်အင်အားကိုကြည့်မယ်ဆိုပါကအီရန်ရေတပ်တွင်ရေငုပ်သင်္ဘော33စီးပိုင်ဆိုင်ထားတော့လေ၎င်းရေငုပ်သင်္ဘောတွေဟာအခြားရေငုပ်သင်္ဘောများနဲ့နှိုင်းယှဉ်ကြည့်ပါကအရွယ်စားသေးငယ်နေတာကိုတွေ့ရှိရမှာဖြစ်ပါတယ် Frigate စစ်ရင်6စီး Corvette စစ်ရင်3စီးနဲ့ကင်းလှည့်သင်္ဘောအများပြားပိုင်ဆိုင်ထားပြီးတော့ဖြတ်သင်္ဘောနဲ့လေတင်သင်္ဘောများတော့ပိုင်ဆိုင်ထားခြင်းမရှိသေးပါဘူးခင်ဗျာနံပါတ်3 Egyptအီဂျစ်စစ်တပ်တွင်လက်ရှိတာဝန်ထမ်းဆောင်ရရှိသောစစ်သားအရှိတွက်ကတော့4သိန်း4000ခန့်နဲ့အရန်စစ်သားအရှိတွက်4သိန်း8000ခန့်ပိုင်ဆိုင်ထားပြီးတော့၎င်းရဲ့ကာကွယ်ရေးအသုံးစရိတ်ကတော့အမေရိကန်ဒေါ်လာ17ဘီလီယံခန့်ဖြစ်ပါတယ်။အီဂျစ်စစ်တပ်ရဲ့ကြီးတက်အင်အားကိုလေ့လာကြည့်မယ်ဆိုပါကပင်မတိုက်ပွဲဝင်တင့်ကအစီးရေ3800ခန့်၊တန်ချက်ကရှင်အစီး6000ကျော်၊မောင်းသူမဲအမြောက်ရင်800ခန့်နဲ့ဒုံးပြန်စနစ်မျိုးစုံ1000ခန့်ပိုင်ဆိုင်ထားတာဖြစ်ပါတယ်။လေတပ်အင်အားကိုကြည့်မယ်ဆိုပါကအီဂျစ်လေတပ်တွင်စစ်လေယာဉ်ပေါင်းစုစုပေါင်း1130ခန့်ရှိပြီးတော့၎င်းတို့နဲ့ဗတ်စုံ3တိုက်လေယာဉ်290ခန့်နဲ့အစီး300ခန့်ဟာရဟတ်ယာဉ်များဖြစ်ပါတယ်။ F-16, Dassault Rafale, MiG-29 နဲ့ Mirage 2000တိုက်လေယာဉ်များကတော့အီဂျစ်လေယာဉ်ရဲ့အဓိကတိုက်လေယာဉ်များဖြစ်ပါတယ်။ရေတပ်အင်အားကိုကြည့်မယ်ဆိုပါကအီဂျစ်ရေတပ်ဟာအရှေ့အလယ်ပိုင်းဒေသနဲ့အာဖရိကတွင်အကြီးမားဆုံးရေတပ်တစ်ခုဖြစ်ပါတယ်။လက်ရှိတွင်ရဟတ်ယာဉ်သင်္ဘော2စီး၊ရေငုပ်သင်္ဘော2စီး၊ Frigate စစ်ရင်9စီး၊ Corvette စစ်ရင်9စီး၊လက်အောက်ခံစစ်သင်္ဘောအခြားအမြောက်များနဲ့ကင်းလက်သင်္ဘောအများပြားပိုင်ဆိုင်ထားတာဖြစ်ပါတယ်။
Number 2 Pakistan Pakistan နိုင်ငံဟာမွတ်စလင်အများစုရှိတဲ့နိုင်ငံတွေထဲမှာနျူကလ িয়ার လက်နက်ပိုင်ဆိုင်ထားတဲ့နိုင်ငံဖြစ်ပါတယ်။လက်ရှိမှာပါကစ္စတန်စစ်တပ်တွင်တာဝန်ထမ်းဆောင်ရရှိသောစစ်သားအရေအတွက်635,300ရှိပြီးတော့၎င်းရဲ့တစ်နှစ်တာစစ်သုံးဆေးကတော့အမေရိကန်ဒေါ်လာ12ဘီလီယံဖြစ်ပါတယ်။ပါကစ္စတန်စစ်တပ်ရဲ့ကုန်းတွင်းပိုင်းအင်အားမှာဆိုရင်တော့ဗင်မတိုက်ပွဲဝင်တင့်က2200ခန့်တန်ချက်ကယင်း3600ကျော်မောင်းသူမဲ့အမြောက်ယင်း420ဝန်းကျင်နဲ့ဒုံးပြန်စနစ်မျိုးစုံ130ကျော်ပိုင်ဆိုင်ထားတာပဲဖြစ်ပါတယ်လေတပ်အင်အားကိုကြည့်မယ်ဆိုပါကလက်ရှိမှာပါကစ္စတန်လေတပ်တွင်စစ်လေယာဉ်အစီးရေ1340ခန့်ရှိပြီးတော့အစီးရေ390ကျော်ဟာတိုက်လေယာဉ်များဖြစ်ပြီးတော့အစီးရေ320ကျော်ဟာရဟတ်ယာဉ်များဖြစ်ပါတယ်လက်ရှိတွင် F-16 နဲ့ GF-17 ဟာပါကစ္စတန်လက်တပ်ရဲ့အဓိကခေတ်မီတိုက်လေယာဉ်များဖြစ်ပါတယ်။ရေတပ်အင်အားကိုကြည့်မယ်ဆိုပါကလက်ရှိပါကစ္စတန်ရေတပ်တွင်ရေငုပ်သင်္ဘော5စီး Frigate စစ်ရေယာဉ်4စီးကင်းလက်သင်္ဘောအများပြားနဲ့လက်အောက်ခံသင်္ဘောအများပြားပိုင်ဆိုင်ထားမှာဖြစ်ပါတယ်။လက်ရှိမှာပါကစ္စတန်ရေတပ်တွင်ဖြတ်သင်္ဘောနဲ့လေယာဉ်တင်သင်္ဘောများတော့ပိုင်ဆိုင်ထားခြင်းမရှိသေးပါဘူးခင်ဗျာ။နံပါတ်1တူရကီတူရကီစစ်တပ်တွင်လက်ရှိတာဝန်ထမ်းဆောင်လျက်ရှိသောစစ်သားအရေအတွက်35,500နှင့်အရန်စစ်သားအရေအတွက်38,800ခန့်ရှိပြီးတော့၎င်းရဲ့တစ်နှစ်တာကာကွယ်ရေးအသုံးစရိတ်ကတော့အမေရိကန်ဒေါ်လာ19ဘီလီယံဖြစ်ပါတယ်။တူရကီစစ်တပ်ရဲ့ကုန်းတွင်းပိုင်းအင်အားမှဆိုရင်တော့ပင်မတိုက်ပွဲဝင်တင့်က2500ခန့်တန်ချက်ကယင်900ကျော်မောင်းသူမဲ့အမြောက်ယင်1100ကျော်နဲ့ဒုံးပြန်စနစ်မျိုးစုံ300ကျော်ပိုင်ဆိုင်ထားမှာဖြစ်ပါတယ်။လေတပ်အင်အားကိုကြည့်မယ်ဆိုရင်တူရကီနိုင်ငံရဲ့လေတပ်တွင်စစ်လေယာဉ်စစ်စုပေါင်း1050ဝန်းကျင်ရှိပြီးတော့၎င်းတို့နဲ့တိုက်လေယာဉ်240ဝန်းကျင်နဲ့ရဟတ်ယာဉ်900ကျော်ရှိမှာဖြစ်ပါတယ်။လက်ရှိတွင် F-16 ဟာတူရကီလေတပ်ရဲ့တစ်ခုတည်းသောအဓိကတိုက်လေယာဉ်ဖြစ်ပါတယ်။ရေတပ်အင်အားကိုကြည့်မယ်ဆိုရင်လက်ရှိတွင်တူရကီရေတပ်ဟာသင်္ဘောအစီးရေစုစုပေါင်း190ဝန်းကျင်ဖြင့်တာဝန်ထမ်းဆောင်ရရှိပြီးတော့ Frigate ရေယာဉ်16စီး Corvette စစ်ရေယာဉ်10စီးနဲ့ရေငုပ်သင်္ဘော12စီးပိုင်ဆိုင်ထားတာပဲဖြစ်ပါတယ်။တူရကီရေတပ်တွင်လေယာဉ်တင်သင်္ဘောနဲ့ဖြတ်သင်္ဘောများတော့ပိုင်ဆိုင်ထားခြင်းမရှိသေးပါဘူးခင်ဗျာ။ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့အတွက်ရောလင်းပရိသတ်များအားလုံးကိုကျေးဇူးတူပဲတင်ရှိပါတယ်ခင်ဗျာ။